food store เนี่ย juice เนี่ย collaboration လုပ်ထားတယ်ဒီ juice original album ရာခိုင်နှုန်းပြပေါ့เนาะအဲအဲ့အဲ့ဒါမှာကျွန်တော်အနာဂတ်ဆိုသင်ပါမယ်ထားပါတယ်ဟုတ်ကဲ့ရှင်းရတော့ထွက်လာမှာပေါ့ကြည့်ပါဆက်ပြိုက်ပေါ့ဟိုနည်းနည်းအစ်တစ်ပေါ့ကျွန်တော်အစ်တစ်ခံစားမှုအစ်တစ်ကလေးတခုဖန်တီးပေးထားအဲ့တော့သူတို့ရေမိုးစားမဟုတ်ခံစားသိကြပါဟုတ်ဘာလို့ရှင်းရအဲကျွန်တော်အရင်တော့ပုံစံမဟုတ်ဘူးဆိုကြတော့အပြောင်းထားရဲဆိုကြဟုတ်ကဲ့ဟုတ်အဲ့လိုရှားမှ
ပေါ့နော်ပြလို့ရှိရင်ပါဝင်ရတဲ့ခံစားချက်ကတော့ကျွန်တော်ဒီတချင်းလူငယ်နဲ့လည်းကျွန်တော်တူတူလောက်ရတယ်အဲလူကြီးလည်းပါရပေါ့နော်ဆိုတော့အစုံအဲဟိုမျိုးစားစုံလည်းပါရဆိုတော့ကျွန်တော်ဒီခွေမှာပါရတဲ့ခံစားချက်ကိုကျွန်တော်အဲရင်းလက်ရင်ခုန်ပါတယ်ပြောကြတော့ခုံလန်းကုံယူပါရတော့ဟုတ်ကဲ့ဖွဲ့လိုက်ကတော့ဒုတိယခွေပေါ့နော်ဒုတိယခွေလုံနေတယ်ဒုတိယခွေမှာအခုထွက်ခံနေပေါ့နော်အဲတချင်းသုံးလောက်ပဲလို့လို့ရတယ်ပေါ့နော်ဆိုတော့ဒီကိုဘက်ကဟိုအခုကအချိန်နေရဘယ်လိုလဲမသိပေါ့နော်အဲအချိန်နေကောင်းခဲ့လို့ရှိရင်တော့ယူဝဲပါလုံလုံနေတဲ့တစ်ခါတည်းထွက်ဖို့စီစဉ်ထားပါပေါ့နော်အခုကတော့ဒီအချိန်နေပေါ်လိုက်ပြီးတော့ကျွန်တော်ထွက်ဖို့အဲနေနိုင်မြန်မာပဲဟုတ်ကဲ့အဲကျွန်တော်တို့တော်တော်ကြီးကိုကြိုးစားရပါတယ်ခွေထဲမှာလည်းဟိုပြီးတော့ပုံစံအစ်တည်းလည်းအများကြီးပါပါတယ်လို့ဟုတ်ပြောဟိုတစ်ဆိုတာထပ်ကိုပို့ပြီးတော့ဒီကျွန်တော်တို့ဒီဒုတိယအခွေမှာအရင်ပထမအခွေဆိုမမ3ရက်ထဲမဟုတ်တော့ပဲねကျွန်တော်တို့လည်းအတူတူအားဖြည့်ပြီးတော့လာပြီးတော့အုံစားပေးတဲ့ဂျူသားလည်းရောက်လာပြီဆိုတော့ပုံစံအစ်တစ်တွေထပ်ပြီးတော့မြင်တွေ့ရမှာပါအဲ့တော့လိုပဲဖြစ်ဖြစ်ကျွန်တော်တို့ထပ်ပြီးတော့စောင့်ကြည့်အားပေးပါအောင်လို့အဲကျွန်တော်လည်းပြောရရင်တော့သူတို့เนี่ยတော်တော်အားကြနေတခြင်းလောက်ပါအဲ့တော့နည်းပေါ့အခုဆိုလည်းဒီခွေမှာလည်းပုံစံအစ်တစ်ဆိုလည်းအစ်တစ်လျောက်ပါနော်တခုတော့ခံစားရမှာပါအိမ်ထဲမှာနေရတာပေါ့နော်အိမ်ထဲမှာနေရတယ်ပြီးလို့ရင်အဲတချင်းလုတ်တယ်ပေါ့နော်အပြင်ကျတော့အဓိကတော့ခီးမထွက်ရတော့ပေါ့နော်ခီးမထွက်ရတော့ကျကျွန်တော်တို့အတွက်အဲ့လိုမျိုး protection လုတ်တဲ့အချိန် protection မှာအဲပိုတော့ရရတယ်ဒါပေမဲ့အစ်စ်အဲခီးမထွက်ရတော့ကြပေါ့နည်းနည်းလေးအစ်စ်ဖန်လီးဖို့တော့နည်းနည်းလေးတော့အဲ့လိုမျိုးစိတ်ပေါ့အဲစိတ်ထွက်ဖို့တခုမရတော့ကြနည်းနည်းလေးတော့ခက်ခဲတော့ရှိရပေါ့နော်အဲပေါ့လက်ဆောက်ဘူးမလက်ဆောက်ဘူးဒီဟာပဲခဏခဏဒီအဲ့ဒီမြင်နေရတာ okay အင်းနဲ့ပါဒါပဲဒီလူကြီးပေါ့နော်ဒီဒီမြင်မင်းတွေမြင်နေရတယ်ဆိုတော့အဲ့လိုမျိုးပေါ့အဲခီးတော့ပြန်သွားကျင်တယ်ဆိုပြီး feeling လေးရောရှိပါတယ်ဟုတ်ကဲ့ကျွန်တော်လွမ်းလာပေါ့ချုပ်ကျင်နေဘုံကျင်နေသားဟောပေါ့တခြင်းပိဿတ်ကဒီတိုင်း live ဒီ Facebook live နဲ့မတူလေအဲဒီအပြင်မှာကြတော့engagement ပိုကောင်းတယ်ပေါ့နော်ပိဿတ်နဲ့ symbol ဆရာကကြတော့အဲ့လိုမျိုးတားရသွားဆိုတော့ကြတော့အဲ့လိုမျိုး move ပြန်ရကျင်နေပေါ့နော်ဟုတ်ကဲ့ပိဿတ်နဲ့အပိရဲ့ပုံစံကဘယ်လိုပြောမလဲအဲရင်းလို့စင်ပေါ်စီရမဟုတ်တော့ကြတော့နည်းနည်းပေါ့နော်အဲဒီဒီ music အဲတခြားဟိုပေါ့ဟိုခံစားချက်ပေါ်မှာဟိုပြောမှာသူကတခါတော်တော်များပေါ့နော် live မှာကြည့်နေတာတော်တော်များသူကအပြင်းပြင်းအဲ့လိုမျိုးပေါ့နော်ဟိုတခြားမှာခံစားရမှုပဲလေပေါ့နော်အဲ့လိုအပြင်းပြင်းဝင်ကြည့်ရမျိုးဆိုကြတော့မดูတော့မดูပေါ့နော်အရင်တော့တိတက်ရင်အဲ့လိုမျိုးလာကြည့်ရမျိုးသူမရသေးဘူးဖြစ်နော်အဲ့လိုမျိုးဒီကြာ show ပဲရှိရဲဆိုတဲ့ဟာမျိုးအဲဥပမာ online မှာ show ပဲရှိရဲပဲရှိဆိုတဲ့ဟာမျိုးမရှိတော့ဘူးအကြုံကြီးလိုက်မယ်အကြုံဟိုပြောမလဲအစင်မပြေလို့ရှင်မအားသေးမကြည့်ဘူးဆိုရမျိုးဆိုကြအဲ့လိုလေးကွာကြားချက်တော့ရှိရပါတော့ဆိုတော့ကျွန်တော်တို့ရဲ့ diet plan ကြီးကတော့အဲ့လို diet plan ကြီးတော့ပဲရှိမယ်ဗျာကျွန်တော်လာကြည့်ရဟာဟိုလိုမျိုးတက်တက်ကြီးအဲ့လိုမျိုးအဲ့လိုအများကြီးလူတွေအများကြီးနဲ့အုံကြီးရမျိုး feeling တော့မရဘူးပေါ့အဲ့အဲ့တခုပါပဲဟာဒီနေ့ lucky နဲ့တော့ဆက်လီပေါ့နော်တော့အာပြောမလဲခက်ခဲတယ်အာ one day ဘုကောင်းနေပေါ့နော်အဲအဲ့ဒီလိုပဲတတ်မှာပါလေဒါပေမဲ့ကျွန်တော်ကလည်းဘာပြောအဲစိတ်သက်မကြနေပဲနော်ကျွန်တော်ကတော့ကျန်းကျန်းခိုင်ပြီးတော့ဖြတ်တမ်းပါလေဒီကာလအတွင်းမှာတော့ဟုတ်ကဲ့ဟုတ်ကျန်းမာကြီးဆိုင်ပြီးဟုတ်ခွေရောခွေပေါ့ခွေထွက်ချက်တယ်တော့ပြည်သက်လေးဒီပါရောပြည်သက်တွေလည်းခွေပဲထွက်ချက်ထွက်စီချင်တယ်ဂျာရမှာသူတို့တပုတ်တပုတ်လောက်ထွက်တဲ့ဟာအားမရောက်ဖြစ်နေပါတော့ဆိုတော့အဲခွေထွက်ဖို့ပဲကျွန်တော်အဓိကအားလုံးထားရတာပါနော်ခွေထွက်ပြီးကမှအဲတခြားအားကြီးပါနော်အဲသူဖြစ်စီချင်တဲ့ဟာကြီးပါဆန်မီတန်လို့ပြောလို့ရှင်အဲအများကြီးပေါ့နော်သူတို့တခါကြသူတို့ရှိရပေါ့သူဖြစ်စေချင်တဲ့ဟာလေး group ထဲမှာတောင်းဆိုတာရှိရပေါ့နော်အဲအဲ့လေးကျွန်တော်က live ရုံးမပေးနိုင်တာလေးရှိရပေါ့နော်အဲအဲ့ကြလည်းအဲခွေးကြမှာလို့ပြောချင်ပါတယ်ဒီအရင်စင်ပေါ့နော်အဲ MTV ဆိုလို့ရှိရင်ဟွာလေးရိုက်ပါလားဒါရိုက်ပါလားအဲကျွန်တော်လို့ရှင်တာကျွန်တော်လို့တာအများကြီးပေါ့နော်ဆိုတော့သူတို့အဲသူဖြစ်စေချင်တဲ့ဟာလေးဒီခွေးပြီးလို့ရှင်အဲလောက်ပါမယ်လို့ဟုတ်ဒီကနေပြန်ပြောကြပါတယ်ဟုတ် New Year မှာနှစ်သစ်မှာပေါ့နော်ဒီကာလာကြီးလည်းကုံဆုံးပြီးတော့ကြာကောင်းမွန်စွာဖြတ်ကျော်နိုင်ပြီးတော့ကျမ်းမာစွာဖြတ်ကျော်နိုင်ပြီးတော့ကြတော့အစစ်တလူတက်နဲ့အဖြတ်ကြောင်နိုင်ပါစေအချစ်ရသူနဲ့လည်းပျော်ရွှင်စွာဖြတ်သန်းနိုင်ပါစေဆိုပြီးတော့ကျွန်တော်အင်တာနက်ကော့ချ်ကစတောင်းပေးလိုက်ပါတယ်